အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လာလီဂါထိပ်သီးကလပ်ဘာဆိုနာအသင်းကသူတို့ရဲ့တိုက်စစ်မှုလီယိုမက်ဆီကိုရာသက်ပံတစ်သက်လုံးရှိတဲ့စာချုပ်နဲ့ကန်လန်လိုက်ပြီးဖြစ်ပါတယ်မက်ဆီနေနဲ့ဘာဆိုနာအသင်းမှာဆက်ရှိဖို့အတွက်အသင်းရဲ့ဥက္ကဋ္ဌသစ်ဖြစ်တဲ့ဝန်လာပိုတာကမက်ဆီကိုရာသက်ပံစာချုပ်သစ်နဲ့ကန်လန်ပြီးတော့အသင်းမှာဆက်ထားဖို့ကြိုးပမ်းနေတယ်ဒါပေမဲ့မက်ဆီနေနဲ့တစ်နှစ်ကိုယူရိုတန်း100နီးပါးထိရရှိနေတဲ့ဘာဆိုနာအသင်းစီကနေလောက်ခလာစာရှော့ယူဖို့ကိုတော့သဘောတူညီဖို့လိုအပ်တယ်လို့ဆိုတာပါနမေကျော်စပိန်သတင်းသားဖြစ်တဲ့မန်တိုဒီပိုရဲ့အဆိုအရဘာဆိုနာအသင်းကအရင်ကဂျာဘီတို့အင်နီယေစာတို့ကိုလည်းဒီလိုစာချုပ်မျိုးနဲ့ကန်လန်ခဲ့သလိုသူတို့ဘက်ကသာထွက်ခွာခြင်းရင်ထွက်ခွာခွင့်ပြုမယ်ဆိုတဲ့သဘောတူညီမှုကိုလည်းထည့်ထားတယ်ဒါကြောင့်အင်နီယေစာကဘာဆိုနာကထွက်ခွာပြီးတော့ဂျပန်ကိုပြောင်းသွားခဲ့သလိုမက်ဆီနေနဲ့လည်းဘာဆိုနာအသင်းမှာကစားသမားဘွားကုံဆုံးနေသည့်ဆက်နေကြည့်ရင်ဆက်နေလို့ရအောင်သူတို့ဘက်ကကန်လန်ထားသလိုသူ့အနေနဲ့ဆုံးဖြတ်ချက်အပြောင်းလဲလုပ်ရင်လေသူတို့ဘက်ကခွင့်ပြုထားတယ်လို့စာချုပ်မှာထည့်သွင်းဖို့ရှိတယ်လို့ဆိုတာပါချိန်ထဲမှာပဲရေမဒရစ်အသင်းနဲ့ဘာဆိုနာအသင်းကဥရောပထိပ်တန်းကလပ်တွေအားလုံးလိုက်နေတဲ့ဘရီရှာဒေါ့မန်ရဲ့တိုက်စစ်မှုဟာလန်ကိုလိုချင်တယ်အယ်လင်ဟာလန်ကလက်ရှိဘွန်ဒက်စလီဂါမှာ22ဂိုးသွင်းထားတယ်ဒေါ့မန်ရဲ့အရေးပါတဲ့ကစားသမားတစ်ယောက်ဖြစ်သလိုဥရောပထိပ်တန်းကလပ်တွေအားလုံးလိုချင်ကြတယ်ရီယယ်မဒရစ်ရောဘာဆိုနာအသင်းတို့ကဗန်နိုင်းဆိုင်ရာအခက်အခဲတွေရှိပေမဲ့ဟာလန်ကိုအရခေါ်ယူခြင်းတွေသလိုသူ့ရဲ့အေဂျင့်ဖြစ်သူကလည်းအေဂျင့်ကမျိုးမြတ်ရရှိနိုင်မဲ့ကလပ်အသင်းကိုပဲရောင်းချဖို့သူ့ဘက်ကကြိုးပမ်းသွားပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြနေတာပါဟာလန်ကိုတိုင်ကလည်းသူ့အနေနဲ့ဘရီရှာဒေါ့မန်ကထွက်ပြီးတော့အသင်းပြောင်းရွှေ့ကစားခြင်းတယ်လို့ဆိုလိုက်ပါတယ် PSG အသင်းကလည်းသူတို့ရဲ့လူငယ်စူပါစတာကီလီယန်အမ်ဘပ်ပေကိုစာချုပ်တိချုပ်ဆိုနိုင်ဖို့စတင်ဆွေးနွေးနေပါတယ်ပြင်သစ်နာမည်ကြီးသတင်းစာလက်ခိရဲ့အဆိုအရကီလီယန်အမ်ဘပ်ပေက22နှစ်ရှိပြီးစာချုပ်တိရတစ်နှစ်ကိုယူရိုတန်း30ထိရမယ်မူလကယူရိုတန်း20ပဲရှိတဲ့အခါမှာနောက်ထပ်10တန်းထိတိုးပြီးတော့အမ်ဘပ်ပေကို9နှစ်သက်တမ်းတိုးဖို့လုပ်နေတာပါ PSG အသင်းအနေနဲ့ကီလီယန်အမ်ဘပ်ပေကို2022မှာလက်လွတ်ဆုံးရှုံးရပွဲရှိတာကြောင့်စွမ်းကုန်သက်တမ်းတိုးနေတဲ့အချိန်လက်ရှိစာချုပ်အရသူဟာနေမာရဲ့နောက်မှာဒုတိယလောက်ခလာစာအများဆုံးရရှိမှာဖြစ်သလိုနေမာကတော့လက်ရှိမှာပဲရီဆင်ဂျာမိန်အသင်းမှာတစ်နှစ်ကိုယူရို36တန်းထိရရှိပြီးတော့ပြင်သစ်လိမှာအများဆုံးရရှိနေသူလည်းဖြစ်ပါတယ်မေဂျာလိကလပ်အင်တာမိုင်မီအသင်းပိုင်ရှင်ဖြစ်သူဒေးဗစ်ဘက်ခန်ကလည်းရီယယ်မဒရစ်အသင်းမှာပုံမှန်နေရာပြောင်းနေတဲ့နောက်ခံလူမာဆယ်လိုကိုခေါ်ဖို့လုပ်နေပါတယ်32နှစ်ရွယ်ရှိတဲ့မာဆယ်လိုဟာလက်ရှိမှာခြေစွမ်းပြကစားနိုင်စေဖြစ်ပေမဲ့မန်ဒီရဲ့နောက်မှာအရန်ဖြစ်နေတာပါဇီဒန်ရှိကနေအရခေါ်ယူဖို့ကြိုးပမ်းနေလို့မာဆယ်လိုကိုယ်တိုင်ကလည်းအမေရိကန်ကိုပြောင်းရွှေ့ကစားပွဲရှိတာကြောင့်ဒေးဗစ်ဘက်ခန်ရဲ့အသင်းကိုရွေးချယ်ပွဲရှိတယ်လို့ဆိုတာပါရီယယ်မဒရစ်အသင်းကဆာဂျိုရာမို့စ်ရဲ့အနေထားမသိကြတဲ့အချိန်မှာဘိုင်မြူနစ်အသင်းရဲ့နောက်ခံလူဒါဗစ်အာလာဘာကိုခေါ်ယူဖို့သဘောတူညီမှုရပြီလို့ဆိုပါတယ် AS နဲ့ဒီမာကာသတင်းစာတွေရဲ့အဆိုအရဘိုင်မြူနစ်အသင်းကအာလာဘာကိုထွက်ခွာခွင့်ပေးထားတဲ့အချိန်ရီယယ်မဒရစ်ဘက်ကသူ့ကိုတပတ်လောက်ခပေါင်3,600ခွဲပေးမှဖြစ်ပြီးတော့သူ့ကိုလက်မှတ်ထိုးခြင်းစုခြင်းအဖြစ်ပေါင်18တန်းထိပေးသွားဖို့ရှိတယ်လို့ဆိုတာပါလောက်ခလာစာကိုရှော့ချပြီးသူ့ကိုလက်မှတ်ထိုးကြီးတခါတည်း18တန်းပေးဖို့လဲရီယယ်ကကန်လန့်ခဲ့တာကြောင့်အာလာဘာတယောက်မန်ချက်စတာစီးတီးတို့ချယ်ဆီတို့ရဲ့ကန်လန့်မှုကိုကြော်ပြီးတော့ရီယယ်ကိုရွေးချယ်ဖို့ရှိတယ်ဆိုပြီးတော့ ABC သတင်းဌာနကနေဖော်ပြခဲ့တာလည်းဖြစ်ပါတယ်ဘိုင်မြူနစ်ရဲ့တိုက်စစ်မှုရောဘတ်လေဝန်ဒေါ့စကီကဟိုတနေ့ကစတူဂတ်နဲ့ကစားခဲ့တဲ့ပွဲမှာနောက်ထပ်စံချိန်ကောင်းတစ်ခုရခဲ့ပါတယ်အဲ့ပွဲမှာဘေချီညာချီခေါင်းတိုက်နဲ့ perfect hat trick သွင်းခဲ့တဲ့လေဝန်ဒေါ့စကီကဂိုးပြတ်နိုင်ရအောင်စွမ်းဆောင်ပေးခဲ့တယ်ဒီနေ့ရာသီအတွင်းမှာတော့လေဝန်ဒေါ့စကီအတွက်ပြိုင်ပွဲစုံကနေသွင်းကို40ကျော်ထိသွင်းနိုင်ခဲ့ပြီးတော့စုစုပေါင်း42ကိုရှိတာပါဒါဟာသူ့အတွက်တော့နောက်ဆုံး6ရာသီစတိုက်သွင်းကို40အထက်သွင်းနိုင်ခဲ့တာလည်းဖြစ်ပါတယ်လီဗန်ဒေါ့စကီကလက်ရှိမှာဘွန်ဒက်စလီဂါမှာ35ကိုသွင်းထားပြီးတော့အရင်တုန်းကစံချိန်ဟောင်းဖြစ်တဲ့ဂတ်မူလာတင်ထားတဲ့100ရာသီတဲ့သွင်းကို40စံချိန်ကိုပြီးဖို့လက်ကျန်10ပွဲမှာ6ကိုသွင်းရင်သူကချိုးဖြတ်နိုင်တော့မှာဖြစ်ပါတယ်လီဗန်ဒေါ့စကီကလက်ရှိမှာဥရောပရွှေဖနက်စုကိုရဖို့လဲအနီးဆက်ဆုံးအခြေအနေမှာရှိနေတာပါဒါကချယ်ဆီအသင်းကလည်းသူတို့ရဲ့ဝါရင်နောက်ခံလူတီယာဂိုဆီလ်ဗာကိုစာချုပ်တိချုပ်ဆိုဖို့ဆွေးနွေးနေပါတယ်တီယာဂိုဆီလ်ဗာက2022ဂျွန်ထိတက်တန်းတစ်နှစ်တိုးပြီးတော့ချယ်ဆီအသင်းမှာဆက်နေဖို့နှစ်ဖက်ကြားမှာသဘောတူညီမှုရသွားပြီလို့ဆိုပါတယ်ဒေးလီစတာရဲ့အဆိုအရတီယာဂိုဆီလ်ဗာရဲ့အေဂျင့်နဲ့ချယ်ဆီအသင်းကြားမှာသဘောတူညီမှုရလို့နောက်ထပ်ရာသီဆက်နေမှာဖြစ်ကြောင်းနဲ့ချယ်ဆီအသင်းနဲ့အတူပဲတီယာဂိုဆီလ်ဗာကစူပလာတွေကိုရဖို့ရည်ရွယ်ထားတဲ့အတွက်ဒီသင်းမှာဆက်နေဖို့ဆုံးဖြတ်တယ်လို့ဆိုတာပါချယ်ဆီကတီယာဂိုဆီလ်ဗာကိုတက်တန်းတိုးဖို့သဘောတူညီမှုရတဲ့အချိန်တစ်ဖက်မှာရူဒီဂါကိုမထင်မှတ်ပဲဆုံးရှုံးနိုင်ပွဲရှိတယ်ရူဒီဂါကလည်း2022မှာစာချုပ်တက်တန်း
ကုန်မယ်ဒါပေမဲ့လက်ရှိနေထားရချက်စီဘက်ကရူဒီဂါဟာတကယ်လို့အသင်းကထွက်ခွာသွားပြီးစာချုပ်တင်မချုပ်ဆိုပဲရှိမယ်ဆိုရင်သူတို့ဘက်ကသူ့နေရာမှာအစားထိုးမဲ့ကစားမ3ယောက်ယာထားတယ်သူတို့ယာထားသူကဘိုင်မြူနစ်ရဲ့နောက်ခံလူနီကလတ်ဆူလေလိုက်ပဇစ်ရဲ့နောက်ခံလူကိုနာဒီနဲ့အက်တလက်တီကိုမက်ဒရစ်ရဲ့နောက်ခံလူဟိုဆေဟီမီနက်ဆိုပဲဖြစ်ပါတယ်ချယ်ဆီအသင်းနီးပြသောမတ်ထူကေကလည်းရူဒီဂါသာထွက်ခွာသွားရင်သူ့အနေနဲ့အစားထိုးနိုင်မဲ့သူတွေကိုကြိုတင်စဉ်းစားထားတယ်လို့ဆိုတာပါတခါဂျူဗန်တက်စ်ကနီးပြအန်ဒရီဖီယာလိုကတော့သတင်းတွေထွက်ပေါ်လာနေတဲ့သူတို့ရဲ့စူပါစတာခရစ္စတီယာနိုရိုနယ်ဒိုနဲ့ပတ်သက်လို့သူ့အနေနဲ့စိတ်ပူပန်မှုမရှိဘူးလို့ဆိုလိုက်ပါတယ်ရိုနယ်ဒိုကဂျူဗန်တက်စ်ကနေလောက်ခလာစာပေးချေလိုခြင်းမရှိလို့ထွက်ခွာပွဲရှိတယ်လို့သတင်းတွေဖော်ပြထားပေမဲ့ဖီယာလိုကတော့ရိုနယ်ဒိုဟာနှစ်စဉ်နှစ်တိုင်းဒီလိုသတင်းတွေကိုရိုနယ်ဒိုကြီးကအမြဲကြားနေရလို့ကျွန်တော်အနေနဲ့သူဟာအသင်းမှာဆက်ရှိဖို့တေးကြတယ်ဆိုပြီးတော့သူကဆိုထားပါတယ်မန်ချက်စတာယူနိုက်တက်အသင်းကလည်းလက်ရှိမှာဘာဆိုနာအသင်းရဲ့လူငယ်ကစားမအီလိုက်မရီဘာကိုခေါ်ဖို့လုပ်နေပါတယ်အသက်18နှစ်အရွယ်ရှိတဲ့စပိန်ကွင်းလယ်ကစားမကိုယူနိုက်တက်ကလိုချင်နေတာကြာပြီအသက်15နှစ်ကျော်တုန်းကမန်စီးတီးကိုပယ်ချခဲ့တဲ့အီလိုက်မိုရီဘာကိုယူနိုက်တက်ကသူတို့ရဲ့ကွင်းလယ်ပိုင်းအတွက်အားဖြည့်ခြင်းနဲ့ဘာဆိုနာအသင်းကတော့သူတို့ရဲ့လူငယ်ကစားမလေးကိုတက်တန်းတိုးဖို့လုပ်နေတာကြောင့်မန်ချက်စတာယူနိုက်တက်အနေနဲ့ခက်ခဲခေါ်ယူရပွဲရှိနေတာပါယူနိုက်တက်အနေနဲ့နောက်ထပ်သူတို့ရဲ့အဓိကကွင်းလယ်လူဖောပါကိုဆက်ထိမ့်သိမ့်ဖို့ကလည်းခတ်နေတယ်ဂျူဗန်တက်စ်ကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့မီနိုရီယိုလာရှီကနေဖောပါကိုအရာခေါ်ယူနိုင်ဖို့ကြိုးပမ်းသွားဖို့ရှိတယ်ဆိုတဲ့ report တွေမှာလည်းဖော်ပြထားတယ်အီတလီသတင်းစာလာဂဇက်တာဒဲလိုစပေါ့နဲ့ တူစပေါ့ရဲ့အဆိုအရဖောပါရဲ့ agent ဖြစ်သူကိုဂျူဗန်တက်စ်အသင်းတာဝန်ရှိသူတွေကဆွေးနွေးထားပြီးဖြစ်ကြောင်းနဲ့မန်ချက်စတာယူနိုက်တက်စီကနေပေါင်တန်း90လောက်နဲ့ခေါ်ယူနိုင်ဖို့ဂျိုးပန်းနေတယ်လို့ဆိုထားပါတယ် United ရဲ့ Ivory ကိုနောက်ခံလူEric Bailly ကတော့ကလပ်သင်းကစာချုပ်တိချုပ်ဆိုမှုကိုရင်းဆန်ပယ်ချဖို့အသင့်ရှိနေပြီဖြစ်ပါတယ်ဟိုတနေ့က AC Milan နဲ့ကစားခဲ့တဲ့ Europa League ပွဲမှာသူ့ကိုနီးပြားကကြော်ပြီးတော့ Lindelof ကိုပဲသုံးခဲ့တဲ့ပေါ်စိတ်ပြတ်နေလို့သူ့အနေနဲ့ပုံမှန်ကစားခွင့်အာမခံချက်မရရှိတဲ့အခြေအနေကြောင့် Old Trafford ကနေထွက်ခွာပြီးတော့အသင်းသစ်ကိုပြောင်းရွှေ့ဖို့စီစဉ်နေတယ်လို့ဆိုတာပါ Eric Bailly အနေနဲ့လက်ရှိမှာအသက်26နှစ်ရှိပြီး United နဲ့စာချုပ်သက်တမ်းတစ်နှစ်ကျော်ပဲကျွန်တော်တဲ့အချိန် Manchester United ကသူ့ကိုကမ်းလှမ်းမဲ့စာချုပ်တွေကိုသူ့ဘက်ကညှင်းဆန်ဖို့အသင့်ရှိတယ်လို့ဆိုတော့ပါခါရလက်တွေဇက်တိုက်ဆိုးဝါးနေပြီးတော့မှမြောက်လန်ဒန်ဒါဘီပွဲတာမကယူရိုပါလိမှာပါထွက်ခဲ့ရတဲ့ Tottenham Hotspur ရဲ့နီးပြဂျိုဆေမိုညိုကတော့ကလပ်သင်းကထုတ်ပယ်ခံရပွဲရှိနေပါတယ်လက်ရှိမှာတော့ Spa သင်းရဲ့ဥက္ကဋ္ဌ Daniel Levy ကမော်ရီညိုကိုယာတီကုန်ထိစောင့်ကြည့်မှာဖြစ်ပြီးတကယ်လို့များယာတီကုန်မှာချန်ပီယံလိဝင်ခွင့်မရရင် Spa နီးပြယာတုကနေထုတ်ပယ်သွားပွဲရှိတယ်လို့ဆိုတာပါ Daily Star ရဲ့အဆိုအရမော်ရီညိုဟာ Tottenham ကထုတ်ပယ်ခံရရင်မြောက်လန်ဒန်ကလပ်ကသူ့အတွက်ရော်ဂျီ25တန်းထိပေးရဖို့ရှိတယ်လို့ဆိုတာပါ Tottenham နေနဲ့လက်ရှိမှာနီးပြမော်ရီညိုကိုထုတ်မယ်မထုတ်မယ်သတင်းတွေတောက်လျှောက်ထွက်နေတဲ့အချိန်မော်ရီညိုရဲ့အနာဂတ်မရေရာတဲ့အချိန်မှာပဲမော်ရီညိုရဲ့ပြစ်ပယ်ခံကစားမတစ်ယောက်ဖြစ်တဲ့ Danny Rose ကလည်းအသင်းကထွက်ခွာဖို့ပြင်ဆင်နေပါတယ်။ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့ Danny Rose က Spa အသင်းမှာကစားခွင့်မရဘဲရုန်းကန်နေရတဲ့အချိန်သူ့အနေနဲ့အသင်းသစ်ကိုစတင်ရှာဖွေနေပြီလို့ဆိုပါတယ်။ Everton အသင်းမှာအငှားနဲ့လာကစားနေတဲ့ Sweden ဂိုးသမား Olsen ကတော့သူ့အနေနဲ့ကလပ်ဟောင်းကိုပြန်တော့မယ်လို့ဆိုလိုက်ပါတယ်။လက်ရှိမှာတော့ Everton ကသူ့ကိုသက်တမ်းတိုးဖို့လုပ်နေပေမဲ့32နှစ်အရွယ်ရှိတဲ့ဂိုးသမားကသူ့ရဲ့မိသားစုတွေကမွေးရမှာချိန်ချောက်ခံရတာကြောင့် Everton အသင်းမှာဆက်နေဖို့မရှိဘဲ Everton နဲ့စာချုပ်ကိုရာသီကုန်မှာဖျက်သိမ်းပြီးအသင်းပြန်လည်ပြောင်းရွှေ့တော့မယ်လို့ဆိုတာပါ။တခါ Juventus ရဲ့နီးပြဟောင်း Max Allegri ကတော့ Serie A ကလပ်နာပိုလီအသင်းရဲ့နီးပြအသစ်ဖြစ်လာဖို့ရှိပါတယ်။နာပိုလီအသင်းရဲ့နီးပြဂဒူဆိုကရှုံးပွဲတွေနဲ့ရလက်တွေဆိုးနေတဲ့ချိန် Max Allegriနာပိုလီအသင်းကစောင့်ကြည့်နေတယ်လို့ဆိုတာပါ။ Allegri ကိုယ်တိုင်က Juventus ကထွက်ခွာပြီးကအသင်းလက်မှတ်ဖြစ်နေတဲ့အချိန်နာပိုလီအနေနဲ့ဂတူဆိုနေရာမှာယာတီကုန်မှာအစားထိုးနိုင်ပွဲရှိတယ်လို့ဆိုတာပါ။လီဗာပူးအသင်းအနေနဲ့လက်ရှိမှာနောက်ခံလူ Kostas Tsimikas ကိုဆုံးရှုံးရပွဲရှိတယ်။24နှစ်အရွယ်ရှိတဲ့ဒီကစားမကအိုလံပီယာကိုကနေပြောင်းရွှေ့လာခဲ့ပြီးနောက်လီဗာပူးမှာကစားခွင့်မရဘဲရုန်းကန်နေရတာပါ။တရားဒီလုံးမှာ6ပွဲပဲကစားရတဲ့သူ့အနေနဲ့အသင်းပြောင်းဖို့လုပ်နေပြီးနာပိုလီအသင်းကသူ့ကိုခေါ်ချင်နေတယ်လို့ဆိုတာပါလီဗာပူးကလက်ရှိမှာဂျာမန်ဘွန်ဒက်လီဂါကနေတန်းဆင်းသွားဖို့နီးစပ်နေတဲ့ရှော့ကာရဲ့ကစားမဟိုဘီကိုခေါ်ဖို့လုပ်နေပါတယ်ရှော့ကာအသင်းရဲ့တိုက်စစ်မှုတစ်ယောက်ဖြစ်တဲ့ဟိုဘီကိုလီဗာပူးအသင်းသားမကထော့တနမ်ဟော့စပါကလည်းလိုချင်နေအသက်20ပဲရှိတဲ့ဒီကစားမကိုတော့ရှော့ကာဘက်ကပြောင်းရွှေ့ကြီးယူရိုတန်း40လောက်ထိစာချုပ်ချုပ်ဆိုထားတာကြောင့်အဲ့ဒီယော်ဂျီစာချုပ်ကိုလီဗာပူးဘက်ကပေးရဖို့ရှိတာပါမန်ချက်စတာစီးတီးအသင်းရဲ့အဓိကကွင်းလေကစားမဖြစ်တဲ့အခိုင်ဂွန်ဒိုဂန်ကတော့ဟိုတနေ့ကအေဗာတန်နဲ့နိုင်ရတဲ့ပွဲမှာတကူထပ်သွင်းနိုင်ခဲ့လို့
လို့ဒီယာတီတွင်းမှာသွင်းကို16ကိုထိရှိလာပါတယ်ဂွန်ဒွန်ဂန်ဟာဒီယာတီတွင်းမှာ City ရဲ့ top ကိုဆိုတာဖြစ်ခြေစွမ်းပြနေသလို2021ခုနှစ်အတွင်းမှာပဲ12ကိုသွင်းထားသူပါမန်စီးတီးကဒီယာတီမှာဖလားလင်းလုံးလမ်းကြောင်းပေါ်မှာရှိနေတဲ့အချိန်ဂွန်ဒွန်ဂန်ကတော့သူတို့မျှော်လင့်ထားတဲ့စူဖလားတွေအားလုံးကိုရယူသွားနိုင်ဖို့အသင့်ရှိနေပြီလို့ဆိုပါတယ်မန်စီးတီးအနေနဲ့လက်ရှိမှာတော့ Sporting Lisbon ရဲ့ကစားမနူနိုမန်တက်စ်ကိုခေါ်ဖို့လုပ်နေတဲ့မန်တက်စ်ကရေသွင်းရှိတဲ့လူငယ်ကစားမတစ်ယောက်ဖြစ်တဲ့ခက်တာကသူ့ရဲ့ကလပ်အသင်းကရော်ဂျီစာချုပ်ယူရို190စီသတ်မှတ်ထားတဲ့ချိန်မန်ချက်စတာစီးတီးကသူ့ကိုခေါ်ဖို့ခန့်နေပေမဲ့စီးတီးတွေနဲ့ပြောင်းရွှေ့ကြီးယွန်နေတော့ရင်တော့သူ့ကိုခေါ်သွားပွဲရှိတယ်လို့ဆိုတာပါအာဆနယ်အသင်းကလည်းလူငယ်ကစားမလေးမာတင်အိုဒီဂါကိုစာချုပ်တိချုပ်ဆိုပြီးတော့အပိသက်ခေါ်ဖို့လုပ်နေတဲ့အချိန်ကစားသမား2ယောက်ကတော့အသင်းကထွက်ခွာပွဲရှိနေပါအာဆနယ်အသင်းအနေနဲ့အိုဒီဂါကိုရီယယ်မက်ဒရစ်ကနေအပိသက်ခေါ်ယူနိုင်ပါကရီယယ်ကအငှားနဲ့ခေါ်ထားတဲ့ဒန်နီဆဗိုင်ယော့စ်နဲ့သူတို့ရဲ့လူငယ်တောင်မကစားမရစ်နဲ့ဆင်ယောက်ကိုအသင်းကထွက်ခွာခွင့်ပေးပွဲရှိတယ်လို့ဆိုတာပါဆဗိုင်ယော့စ်ကိုစာချုပ်တိချုပ်ဆိုတော့မှမဟုတ်သလိုရစ်နဲ့ဆင်ကိုလည်းရောင်းချသွားပွဲရှိတယ်လို့ဆိုပါတယ်အာဆနယ်တင်းရဲ့ကွင်းလယ်သားမမက်တီယိုဂွမ်ဒူစီကတော့ဟာတာဘာလင်ကနေရာသီကုန်မှာမြောက်လန်ဒန်ကိုပြန်လာမယ်လက်ရှိနေထားရမီကေအာတီတာကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့သူ့ရဲ့အချိုးမပြောင်းလဲပဲအရင်တိုင်းဆက်ရှိပါကရောင်းချဖို့စဉ်းစားထားကြောင်းနဲ့သူ့အတွက်ပြောင်းရွှေ့ခြင်းကိုလည်းယူရို25တန်းသတ်မှတ်ထားတယ်လို့ဆိုလိုက်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်နော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ